အားလုံးမင်္ဂလာပါခင်ဗျာကျွန်တော်မိုးမိုးပါအဲကျွန်တော်လဲအာကေဒါစာတီးမဲ့မိတ်ဆွေပေါင်းတဲ့ငွေချင်းတွေကိုကျွန်တော်တချို့အားလေးကိုကြီးပေးမယ်ဆိုပြောပြီးတော့ကျွန်တော်အလုပ်တွေဇက်တိုင်မအားတဲ့အတွက်ပေါ့နော်ကျွန်တော်နည်းနည်းနောက်ကျပါတယ်အခုလဲကျွန်တော်ကေဒါတင်ပေးဖို့ပေါ့နော်အဲ့ဒီဟာကိုကိုကြီးပေးမယ်လို့ပြောထားတဲ့10ရက်ဆိုတဲ့အထိဟို timeline ထဲမှာတော့မပါသေးဘူးလောလောဆယ်တော့ကျွန်တော်ဟိုအကျိုးလေးပေါ့နော်အကျိုးလေးအနေနဲ့ကျွန်တော် patron ပေါ့နော်ကျွန်တော် pick ဘယ်လိုခြံရလဲဆိုတာလေးကိုကျွန်တော်ဒီနေ့အားလုံးကိုကျွန်တော်ပြောပြမှာဖြစ်ပါတယ်ခင်ဗျအာပြီးသွားတဲ့အခါကျတော့အာကျွန်တော်တို့ဂျူနာပေါ့နော်ဒီဂျူနာ application ကိုတောင်းထားတဲ့သူတွေအတွက်ဂျူနီဘယ်လိုလုပ်တယ်ဆိုတာလေးကိုကျွန်တော်ဟိုကျွန်တော်အကူညီပြီးတော့ပြသပေးမှာဖြစ်ပါတယ်ခင်ဗျအာဆိုတော့လောလောဆယ် patron ဘယ်လိုခြံလဲဆိုတာလေးရင်စာကြည့်လိုက်အောင်နော်ကျွန်တော်ကတော့ patron ကိုပေါ့နော်rhythm တီးရဲ့လူတွေကတော့ thing ဆိုတဲ့ဟိုပပလေးကိုခြံကြတယ်lead guitar တီးရဲ့သူတွေအတွက်ကတော့ medium ပေါ့နော်အဲကျွန်တော်ကတော့ bass တီးတာများတဲ့အတွက်ကျွန်တော်ကတော့ heavy ဆိုတဲ့ဒီဟာကိုခြံတာများတယ်ဗျ heavy ကဘယ်လောက်ရှိလဲဆိုတော့ဒီမှာတော့တကောင် 1.5 mm ရှိရပေါ့နော်ဒီဟာကြီးကတော့အရန်ထိုးတယ်ဒါကြီးမခြံနဲ့ဒါလေးဒါမျိုးလေးပေါ့နော်အဲ့မျိုးပပလေးပဲလောလောဆယ်ခြံစေချင်ပါတယ်ဒီကောင်က thin ခေါ်တာပေါ့နော် 0.46 mm ပဲရှိတယ်ဒီကောင်လေးကပပလေးအမကေဒါလေးကိုဘယ်လိုခြံမလဲပေါ့နော်ကျွန်တော်တို့ patron ခြံလေးလေးပေါ့နော်ဆိုပြပါဗျအခုဒီမှာ patron ခြံပြီဆိုရင်ဒီ menu က38ပဲဒီလိုလေးကိုးလိုက်ရတာအဲ့ဝိုင်းပုံလေးအဲ့အပေါ်ကိုကျွန်တော်တို့ကတင်ရတာခင်ဗျဒီလိုလေးတင်ရလေးတင်ရတင်ပြီးတော့လက်မလေးနဲ့ဖိတာပေါ့နော်ဖြစ်တဲ့အခါကျတော့ဘယ်လိုလဲဆိုတော့ဒီလိုမျိုးစီလေးပဲထွက်နေလို့လည်းမရပြဘူးဒီလိုအရှိမအရှိကြီးလဲဟိုထွက်နေလို့လည်းမရပြဘူးအလောတော်လေးပေါ့နော်ဒီလိုလေးဖြစ်ရတယ်ဗျဖြစ်ရတယ်လွတ်မကြရဘူးအဓိကလွတ်မကြဘူးလို့ရတာဒါဒီလိုလှုပ်ရှားမအောင်လှုပ်ရှားတဲ့ကလွတ်ကြတတ်တာဖြစ်တယ်တချို့ဒီလိုတွေခြံရတယ်တချို့ဒီလိုလက်တန်းလေးထောင်တာရှိသေးတယ်အဆင်မပြေဘူးအဲ့လိုတွေခြံလို့မရအောင်နော်လက်တန်းထောင်မဲ့ကိုကြီးများလက်တန်းထောင်လို့မရပါဘူးလို့နော်ဒီလိုလေးပဲဖြစ်ရမယ်နော်အဲ့လိုလေးကိုသူကအဲ့မှာလောလောဆယ်ဂီတာကျိုးကိုမတီးနဲ့အောင်လောဆယ်ကျွန်တော်ပြမှာဆက်တော့ဒီတန်ဘူးလေးကိုတီးကြည့်မယ်နော် 1 2 3 4 ဒီတန်ဘူးမှာမဟုတ်တော့ကြိုက်တဲ့ပစ္စည်းရထောင်ကလေးတွေကိုတီးကြည့်လို့ရတယ်ဒီလိုလေးတွားပြီးချက်လို့မရအောင်နော်ဒီလိုလေး1 2 3 4 1 2 3 4 အစဉ်ပြေးပြီဆိုရင် 1 and 2 and 3 and 4 and ကြိုက်တဲ့နေရာတီးလို့ရနော် 1 and 2 and 3 and 4 and ပြုတ်ကျသွားလားပြုတ်ကျသွားရင်ပြန်ကောက်ရောက်ပြီတော့ပြန်ကိုင်းတစ်ဖက်ထဲတော့ရအောင်ကိုင်းနော်ဒီလိုလေးဟုတ်ပြီနော် okay 1 and 2 and 3 and 4 and okay နော် patron ဒိုင်နာလေးပြီးသွားပြီဆိုတော့အခါကျတော့ကျွန်တော် tuning လောက်တာလေးပေါ့နော် tuning လောက်တာလေး tuning ဆိုတာကျူးညိတာပေါ့နော်ကျူးညိတာလေးကျွန်တော်ဆက်ပြီးတော့ပြမှာဖြစ်ပါတယ်ကျွန်တော်ဂီတာသားအခုဂီတာရေတော်တော်ကြီးကိုကျူးနေရဆိုရနေပါတော့အဲ့ဒါကိုကျွန်တော်ဂျူနီဘယ်လိုလုပ်မလဲဂျူနီဘယ်လိုလုပ်မလဲဆိုတာကျွန်တော်ခုပြမှာဖြစ်ပါတယ်ထထရဒီမှာဒီအားလေးဒီအားလေးနော်အားလေးဝင်မယ်ကျွန်တော်ဝင်လိုက်ပြီဝင်လိုက်ပြီတော့ဘာညာကူကော်ရှောက်ပြီးပြောလိမ့်မယ်အားကြီးကြောင်းလက်ကင်းစတာပစံနေပါလေတောင်းနေဗျအာပစံမတောင်းမနဲ့ကျွန်တော် traversion ပေါ့နော်အာဟိုကျွန်တော်အခမဲ့အသုံးပြုလို့ရတဲ့ version နဲ့လို့ရတယ်အဲ့ဒီမှာသူကဒီမှာ6 string guitar ဆိုတာပါတယ်ဒီမှာ7 string ပါတယ်ရေရို12 string guitar တောင်ပါသေးတယ်ဗျပြီး bass guitar ပါတယ် bass guitar မှာ2မျိုးရှိတယ် 5 string နဲ့ 4 string ပေါ့ပြီးတော့ukulele လည်းကျွန်တော်ဒီမှာ tune လုပ်လို့ရတယ်ကျွန်တော်ကဒါ6 string guitar ဖြစ်တဲ့အတွက်6 string guitar လေးကိုရွေးမယ်ဒီမှာ continue လေးနှိပ်မယ် okay notification တွေပါတယ် off light လို့ရတယ်နော်အဲဒီမှာဒါလေးပေါ်လာပြီ okay အဲ့တော့မှတ်ရမှာကတော့လေသူကရေးပြထားတယ်ဗျအောက်ဆုံးမှာဒီကောင်6ဒီကောင်1ကျိုးနော်ဟော1ကျိုး1 2 3နော်1 2 3ပြီးသွားတဲ့ခါကျဒီမှာ4 5 6နော်အဲ1 2 3 4 5 6 6ဆိုတဲ့ခဏအကြီးဆုံးနော်
တင်းနဲ့ချောင်းနဲ့ဆို6ကအကြီးဆုံးအဲ့တော့ကျိုးမှာလည်းအပေါ်ဆုံးကျိုးကအကြီးဆုံးအတုပ်ဆုံးမှားရတာလွယ်တယ်အောက်ဆုံးကျိုးကကြတော့အသေးဆုံးတော့အပါဆုံးနံပါတ်ကလည်း10ပေါ့နော်အဲအဲ့မှာသူကအမ်တပြည့်ပြည့်တော့မှတ်မိသွားပါလိမ့်မယ်အောက်ဆုံးကတော့ E ပြီးတော့ B B ပြီးတော့ G G ပြီးတော့ D D ပြီးတော့ A ပြီးတော့ E ပေါ့နော်ဟိုတအားလွယ်တယ်တအားလွယ်တယ်တအားလွယ်တယ်နော်အဲအဲ့ဒါလေးကဂျူနီညီကဘာမှမခဲ့ဘူးကျွန်တော်ဒီမှာကြည့်ကျွန်တော်ကျိုးလေးစာညည်ကြည့်အောင်အောက်ဆုံးကျိုးတစ်ကျိုးကနေစပြီးညည်ကြည့်မယ်နော်တီးကြည့်လိုက်မယ်တစ်ချက်ကျွန်တော်ဝါနေတော့ဝါနေရင်သူကကျိုးမညည်သေးဘူးသူအလေလေးမှာကလောင်ဆိုပြီးစိမ့်တော့တော့မှသူကကျိုးညည်မှာနော်โอเคနောက်တစ်ကျိုးတို့ဒါဒါနင်းနေလို့ပေါ့နော်ချက်ချိုးအရန်ရှော့ရှော့ပြန်လာဒါအောင်ပါအချိုးရန်ရှော့လိုက်တဲ့ခါမှာဟိုးပဲအဝေးကိုသူပြရလားအဲ့တော့အများကြီးတင်ပါလို့သူပြောချင်တာပေါ့နော်ငါးချိုးကသူက A ဖြစ်ရပါနော်A ဒီမှာ A ဖြစ်ရပါပါနော်အဲ့ဒီ A ရောက်ကျွန်တော်တို့ကဆွဲတင်ရမှာဗျာတော့ဘယ်ရောက်နေလဲဆိုအဲ့မှာဖြူတော့ဖြူလေးနဲ့ပြတာကီးလေးကိုလေအာ E လို့ရောက်လာဆိုတော့တင် A လို့ရောက်လာပြီအဲ့ဆိုရင်โอเคจูนี่ตั๋วบีจูนี่ตั๋วบีสุดแล้วขาจ้ะတော့ဒီဘက်ကဘာမှမဖြစ်သေးဘူးเนาะအဲခေတာကင်ရင်လဲလေခေတာကင်လဲတချို့တွေကတချို့တွေကအများသောဖြစ်တာကျွန်တော်ငယ်တော့ကတော့ဒီလိုဖြစ်ဒီလိုလားမသိဘူးဖြစ်တတ်တယ်ဒီလိုလားမသိဖြစ်တတ်တယ်အဲအဲ့ तू က position เนี่ยဒီလိုမျိုးလေးဒီမှာ तू อ่ะ white glider အဲ့ကောင်လဲ leg ကလေးကျွန်တော်တော့ဝင်ရမယ်အဲ့တော့ခုန pattern ကိုကျွန်တော်ဒီလိုလေးကင်မယ်ကင်ပြီးတော့ဒီဘက်ကဘာမှမတီးသေးဘူးเนาะအောင်ဆုံးကျိုးလေးတစ်ချောင်းကိုအောင်ဆုံးကျိုးကိုအဲ့လိုအောင်ဆုံးကျိုးကိုဘယ်တော့မှမတူဘူးနော်ခိုင်ရမယ်ပြီးရဒုတိယကျိုးတတိယကျိုးအဲ okay ခုနပြောတဲ့အတိုင်းခုနကျူနီလဲကျွန်တော်လုတ်ပြီးသွားပြီဂီတာပစ်လေးကိုကင်တာလဲအဆင်ပြေသွားပြီဆိုတော့ကျွန်တော်ခုနပြောတဲ့1 2 3 4လေးကိုပဲတီးကြည့်ပါဒေါင်းနေကြပဲနော်1 2 3 4 1 2 3 4 1 2 3 4 1 2 3 4 အဲအဲ့ဒါပဲဒါပရိလေးကလက်ကလေးပါအဲ့ဒီမှာမဖြစ်နေတော့နော်အဲ့1 2 3 4ပြီးသွားရင် down up down up ရှစ်ချက်ပေါ့နော်အဲ့ဒါလေးပဲလောလောဆယ်စပြီးတော့ကြိုးစားကြည့်ကြပါဒါလေးပဲလောလောဆယ်ပေါ့နော်နောက်ရကြတော့မှကျွန်တော်ဒီဘက်ဒီဘက်ကနေလို့ဖိရလေးတင်မယ်နော် Thank you ပါ